ဒီဘဏ်အနေနဲ့မာတင်ဝင်ဘလောက်လောက်နဲ့လက်ပတ်နေပြီးတော့ဆောင်ရွက်နေတယ်ဆိုတဲ့အပိုင်းလေးကိုသိချင်ပါတယ်ခင်ဗျာ။ဒီမာတင်ဝင်ကနိုင်ငံတော်ဆိုရကအသိမှတ်ပြုထားတဲ့ဒီမာတင်ဝင်ရင်းကတရားဘီလီယံရှိတယ်။ဒါပေမဲ့ရှယ်ဟိုးဒါတွေအနေနဲ့ဒီမာတင်ရင်းဝင်ကိုထည့်ထားတဲ့အမောက်ကဒီကုဆိုလို့ရှိရင်သူက60.5.6ဘီလီယံလောက်ရှိတယ်။ပြည်သူလူထုအနေနဲ့ဘဏ်ထဲမှာလာပြီးတော့ခုနကလိုထည့်ထားတဲ့ငွေတွေဆိုလို့ရှိရင်လည်း30ဘီလီယံလောက်ဟုတ်ကဲ့ပါဗျာနောက်တစ်ပိုင်းอ่ะပေါ့เนาะကျွန်တော်ဒီအပြင်ကနေဒါကတော့ဒီနိုင်ငံသားနေပေါ့နိုင်ငံသားနေပြီးတော့ဒီ housing နဲ့ပတ်သက်လို့တို့ဘန်နေအခုလက်ရှိဆိုကျွန်တော်ပြည်တွင်းမှာဆက်လို့ရတဲ့အရာဖွံ့ဖြိုးရေးဒါ government ပိုင်းနဲ့ဘန်တစ်ခုပဲရှိတာပေါ့အဲ့တော့ဆိုလိုတာကဒီနိုင်ငံသားဘန်တွေလည်းကျွန်တော်တို့ဟိုအခုဖွံ့ဖြိုးလာပြီအဲ့တော့ဒီနိုင်ငံသားဘန်တွေကတော့ဒီ housing နဲ့ပတ်သက်တော့တို့လောက်ကန်ခွင့်တွေရလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်တွင်းဒီအရာနဲ့ပတ်သက်လို့ပေါ့နော်အရာကဏ္ဍအပေါ်မှာဘလို့အကျိုးသက်ရောက်မှုတွေကတွေ့လာမယ်အနေအထားမျိုးရှိမလဲနောက်တစ်ချက်ကဒီကျွန်တော်တို့အခုလက်ရှိပါတော့ဆက်လို့ရတဲ့အရာဖွံ့ဖြိုးရေးဘန်ပေါ်မှာရောဘာတွေ impact ရောဖြစ်လာနိုင်မလဲပေါ့နော်အဲ့ဒီနှစ်ပိုင်းလေးကိုတစ်ချက်တော့ဆွေးနွေးစေချင်ပါတယ်ခင်ဗျနိုင်ငံတကာကဘန်ဒီပြည်ပြည်တို့မှာဖွင့်လှစ်တဲ့အတွက်ကြောင့်မို့လို့အချို့မြတ်အများကြီးရလာမှုရှိတယ်။ဒီနေရာမှာနိုင်ငံတော်ဆိုရအနေနဲ့လည်းပဲဒီဘန်ဒီကိုပြည်တွင်းမှာဒီတိဆောက်ရေးလုပ်ငန်းတွေကိုလုပ်ဖို့အတွက်ချိန်မယ်ဆိုလို့ရှိရင်သူတို့ကတက်ရိုက်ချိန်ခွင့်မပေးထားဘူး။သူဘန်ဒီကပဲတစင်ချိန်ရမှာ။ဆိုတော့ဒီဘန်ဒီနဲ့သူတွေနဲ့ဒီခုနကတော့လို့ပေါ့လေဟိုတူးနဲ့တူးဒီ partnershipအတူတူလက်တွဲလုပ်လို့ဖို့အတွက်ဒီခိုင်မာတဲ့ဟိုသဘောတူညီချက်ကလေးတွေရှိကြမယ်ဆိုလို့ရှိရင်ဒီလက်တွဲလုပ်ဖို့အတွက်ငွေကြေးတွေကို two step loans ပေါ့နော်ခုနကတို့ပြောနေတဲ့ငွေတွေကိုဘန်တွေကနေပြီးတော့တို့တွေရဲ့ဘန်ကိုချိန်ပေးမယ်ဆိုလို့ရှိရင်ဒါချင်းဝင်နေတဲ့အများကြီးရလာစရာအကြောင်းရှိတာပေါ့ construction နဲ့ housing development ပါဟာ construction လုပ်ငန်းနဲ့ပတ်သက်လို့ construction တွေလုပ်နေတဲ့ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်ဟိုအချိန်တိုင်းတာတစ်ခုကိုမပြောနိုင်တော့အချိန်တွေအများကြီးရှိတယ်လှုပ်ရှားတွေလည်းအများကြီးရှိတဲ့အတွက်ကြောင့်ဒီဘန်အနေနဲ့ဒီဘန်၉ဘန်ဝင်ရောက်လာတဲ့အတွက်ကြောင့်ဘို့လို့ထိခိုက်နေတာဘူးတော့ဘာမှဖြစ်စရာမရှိပါဘူး။ဒါကြောင့်လဲဆိုပါတနာလုပ်ပြီးတော့မှတူနဲ့တူဒီရင်းနှီးမြှုပ်နှံမှုပေါ်မှာနားလည်မှုတွေယူပြီးတော့ခြိသွွားကြမယ်ဆိုတဲ့အခါကျတော့ခြိသွွားတဲ့ငွေတွေပူပြီးတိုးလာပြီးတော့ခြိတဲ့လူတွေလည်းပုံကိုကောင်းမွန်တဲ့အနေအထားတစ်ခုကိုရလာနိုင်တယ်လို့တော့သုံးသပ်လို့ရပါတယ်။ဟုတ်ကဲ့ပါခင်ဗျာဟိုအငယ်အစောပိုင်းမှာပြောခဲ့တဲ့ဒီအင်ယာပိုင်ဆိုင်ခွင့်ရတဲ့262ဦးပေါ့နော်အဲ့262ဦးကဘလို့လူဒန်းစားတွေဝယ်ယူခွင့်ရပါလားအပိုင်းမျိုးတော့တွေ့ရလဲခင်ဗျာသူကပြည်သူလူထုထဲကပြီးဆက်နေတဲ့လူလည်းဖြစ်ရမယ်မဲနိုင်ရပောက်တဲ့လူလည်းဖြစ်ရမယ်ဆိုတဲ့အခါကျတော့ဒီထဲထဲမှာဟိုပေါ့နော်ဟိုဝန်ထမ်းတွေလည်းပါတာတွေ့ရတယ်တချို့ဝန်ထမ်းတွေပေါ့အဲ့ဒီထဲထဲမှာပဲအပြင်မှာလည်းလှုပ်လှဆားလုပ်တဲ့လူတွေလည်းပါလာတာတွေ့ရတယ်ဆိုတော့ဥပမာဒီပြင်ပမှာကိုဟာကိုပေါ့နော်စီးပွားလေးတွေရှာပြီးတော့လုပ်နေတဲ့လူတွေလည်းပါတယ်ပါတယ်ဆိုတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့အတန်းစားမျိုးမျိုးကရှိနေတဲ့ပြည်သူလူထုတွေဟာသူတို့ရဲ့ကံရှိလို့မဲနိုင်လို့ပောက်သွားတဲ့ဒီအိမ်တွေကိုဝယ်ခွင့်ရထားတာကသူမျိုးစုံဝယ်ခွင့်ရသွားတယ်လို့တော့ပြောလို့ရတယ်နောက်တစ်ချက်ကပေါ့နော်ကျွန်တော်တို့ဒီဆက်လို့ရတဲ့အရာဖွံ့ဖြိုးရေးဘဏ်အနေပဲပေါ့နော်နောက်ထပ်ဘာလုပ်ငန်းတွေထပ်ပြီးတော့ဒီအင်အားဝယ်ယူခွင့်နဲ့ပတ်သက်လို့ပေါ့နော်ဘလို့လုပ်ငန်းတွေထပ်ပြီးတော့တိုးချက်သွားဖို့အလားအလာရောရှိတယ်ခင်ဗျဆက်လို့ရတဲ့အရာဖွံ့ဖြိုးရေးဘဏ်ဟာအင်အားတွေတိဆောက်ရေးနဲ့ပတ်သက်လို့ကူညီပေးရမယ်ဟောပေါ့တာဝန်လေးတွေကိုထမ်းဆောင်ဖို့ရှိတယ်အင်ဝယ်ရင်းတဲ့လူတွေကိုလည်းဝယ်နိုင်ခွင့်ပို့ပေးဖို့အတွက်တာဝန်တွေရှိတယ်ဆိုတော့ခေါင်းဆောင်တော့လို့ပုဂ္ဂလိကဘိုင်းမှာကိုယ့်မြေကိုရှိလို့ကိုယ့်ရင်ကိုစောက်ချင်တဲ့လူတွေကိုလည်းချီးပေးသွားမယ့်အခြေအနေရှိပါတယ်။အဲလိုချီးပေးသွားတဲ့ဒီအခြေအနေမှာဆိုလို့ရှိရင်ဒီလိုလှုပ်ချင်းအပြင်ပြည်သူလူထုတွေအနေနဲ့လိုအပ်နေတဲ့အင်အားလေးတွေကိုတစ်ပိုင်းတစ်နိုင်လှုပ်သွားကြမယ့်ဒီကွန်ထရိုက်တာလေးတွေပေါ့နော် SMB Enterprise ပေါ့ပြီးတော့တစ်ပိုင်းတစ်နိုင်ကိုပိုင်ဆိုင်တဲ့ဟာလေးတွေပေါ်မှာမှအကောင့်ထည့်ပေါ်သွားမယ့်လုပ်ငန်းလေးတွေဒါလေးတွေကိုလည်းအပြည့်လို့ချီးပေးလို့ရတဲ့အနေအထားတစ်ခုဖြစ်လာတဲ့အတွက်ကြောင့်အင်ယာဖွံ့ဖြိုးရေးလုပ်ငန်းဟာအဖက်ဖက်ကနေပြီးတော့မှကုညီဆောင်ရွက်သွားနိုင်တဲ့အနေအထားတစ်ခုကိုတို့တွေအနေနဲ့ကုညီဆောင်ရွက်ပေးနိုင်တဲ့အခြေအနေတစ်ခုတော့ရောက်လာတယ်လို့တော့ပြောလို့ရတယ်ဟုတ်ကဲ့ဗျာကျွန်တော်ကြည့်ရတဲ့လောက်ကဒီမန္တလေးမှာလည်းဒီအင်ယာစိုးရအကောင့်ထဲပေါ်နေတဲ့
တမှုမြတ်တဲ့အင်အားစီမံကိန်းကိုလုပ်နိုင်မယ်။အဲ့ဒီအင်အားစီမံကိန်းကိုလည်းကျွန်တော်တို့ဒီစောက်လို့ရတဲ့အင်အားဖွံ့ဖြိုးရေးဘဏ်ကနေပြီးတော့ financing နဲ့ပတ်သက်လို့ loan တွေပေးထားအသိရပါခင်ဗျာ။ဟောအဲ့လိုမျိုးပေါ့နော်။လက်ရှိဒီစောက်လို့ရတဲ့အင်အားဖွံ့ဖြိုးရေးဘဏ်အနေနဲ့လက်ရှိအကောင့်နဲ့ပေါ်နေတဲ့ဒီအင်အားတွေမှာ loan တွေနဲ့ပတ်သက်တော့ loan တွေနဲ့ပတ်သက်လို့ဘယ်လောက်ထိကျွန်တော်တို့ financing တွေပေးထားသေးတယ်ဆိုတဲ့အခြေအနေတွေလည်းတစ်ချက်တော့ပြောပြပါလို့ပါခင်ဗျာ။โอ้มันลีมาอ้ายยินน่ะป่ะนะมันลีอ้ายยินน่ะဆိုလို့ရှိရင် तू อ่ะတို့တွေเนี่ยชี้มั้ยလို့ပြောထားတယ်တို့တွေကြီးอ่ะชี้ပေးมั้ยလို့လည်းပြောထားတယ်ဒါပေမဲ့တို့อ่ะခုနကတော့လို့ဒီရှင်လင်းပန်းလို့တို့လုတ်ထားတဲ့အဆင့်တစ်ခုကိုမရောက်သေးတော့ชี้ပေးတဲ့အဆင့်ကိုမရောက်သေးဘူးတို့တွေအနေနဲ့ကတော့ဒီရှင်လင်းပန်းကိုပဲชี้ပေးနိုင်တဲ့အနေထားတစ်ခုကိုရောက်သေးတယ်ကြံတဲ့အပိုင်းကတော့ခုနကပုတ်ကလစ်ကဒီဆောက်ရေးပိုင်းသေးပုဂ္ဂလိကကကိုယ်အင်ကိုစောက်တာလေးပြီးလို့ရှိရင်လည်းပဲခုနကကမာရှယ်လုံးပေါ့နော်ပေါ့လုပ်ငန်းတိုးချဲ့တဲ့ကိစ္စလေးတွေဒါမျိုးလေးတွေပဲချီးပေးဆောင်ရွက်နေတာတော့ရှိနေပါတယ်ဆိုတော့အတိုင်းတာအဖြစ်ကတော့ခုနကလို့ဒီရွှေနေမန်းကိုဒါချီးလိုက်ရမယ်ဆိုလို့ရှိရင်အိမ်ဟိုပေါ့ဒီဟွာရဲ့တူးကိုအကြမ်းမြင်အဖြစ်သိန်း80လောက်ပေးရမှာလေဆိုတော့265ဦးဆိုတဲ့အခါကျတော့သူတို့ပေးရမယ့်အနေထားကbillion ဘောက်ဝါ2 billion ဘောက်2 billion နေပါတော့ပဲပေးရမှာဆိုတော့တို့မှရှိနေတဲ့ငွေထားလဲလဲလုံလောက်ပါတယ်ကြံတဲ့တိုင်းဒေသကြီးတွေနဲ့ပြည်နယ်တွေမှာရှိတဲ့ဆိုးရတွေအနေနဲ့ဒီလိုအင်အားဟောပေါ့တန်ဖိုးနဲ့အင်အားတွေပေါ့နော် affordable housing တွေစောက်တော့မယ်ဆိုရင်လည်းပဲသူတို့အနေနဲ့ဟိုလဲဒီလိုပဲဂျင်းမတ် supply side ကအိမ်ဆောက်ဖို့အတွက်ကိုလိုအပ်တဲ့ချီးမွေးချင်းဝင်ကိုလည်းချီးပေးမယ်။ဒီမဆက်ကအိမ်ဝယ်ဖို့အတွက်လိုနေတဲ့ငွေတွေကိုလည်းချီးပေးမယ်ဆိုတော့ညှိနှိုင်းဆောင်ရွက်ချက်ကလေးတွေကတော့ခုချိန်ထိခုနကတော့လိုတိုင်းဒေသကြီးတွေနဲ့လည်းပြောဆိုဆောင်ရွက်နေတာရှိပါတယ်။ဆိုတော့ဒီလိုဟာလေးတွေကအခုလောလောဆယ်မှာတော့တကယ်တမ်းအကောင့်ထဲပေါ်နေတာကတော့ပြည်ပြတဲ့အရာဖွံ့ဖြိုးရေးဦးစီးဌာနအနေနဲ့တိုင်းဒေသကြီးတွေမှာရှိနေတဲ့သူတို့ရဲ့မြေပေါ်မှာအကောင့်ထဲပေါ်တာများနေတယ်။ဆိုတော့အခုတို့အခုပါပေါ့နော်ဟိုမကွေးမှာလည်းအကောင့်တွေဖော်ဖို့ရှိတယ်။ရှမ်းပြည်မှာလည်းရှိတယ်။မုံရွာမှာလည်းရှိတယ်။မန္တလေးမှာလည်းရှိတယ်။ပသိမ်မှာလည်းရှိတယ်ပေါ့။အဲအခုလောလောဆယ်တော့တို့တွေကဒီမြို့ပြနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနနဲ့ပို့ပြီးတော့အလုပ်လုပ်နေတဲ့အနေအထားလေးတော့ရှိပါတယ်။ဂျန်နာလီလည်းပဲဒီလိုပဲကိုမြေကိုရာကိုနေရာကိုဒေသပေါ်မှာဆောက်ကြမယ်ဆိုရင်လည်းပဲဒီလိုပဲချီးပေးသွားမယ်လို့တော့အားလုံးကစီမံချက်တွေချထားပြီးသားရှိပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဟိုနောက်တစ်ပိုင်းတော့လက်ရှိကျွန်တော်ရန်ကုန်မှာပေါ့နော်ဒီဆောက်လုပ်စကွန်ထရက်တိုက်တွေမှာသူတို့ financing နဲ့ပတ်သက်လို့အခက်အခဲတွေရှိနေလို့ဟိုလုပ်ငန်းတွေရပ်ထားတယ်ခင်ဗျဒီလိုလုပ်ငန်းတွေကိုဒီဆောက်လုပ်ရင်းနဲ့အင်အားဖွံ့ဖြိုးရေးဘဏ်ဘက်ကချင်းငွေပေးသွားမယ်လို့ကြားသိရပါခင်ဗျအဲ့တော့ဒီအပိုင်းတွေလည်းနည်းနည်းတော့လေးဖြည့်စွက်ပြောကြပြစေလိုပါခင်ဗျအဲ့ဒီအပိုင်းနဲ့ဖြည့်စွက်ပြီးပြောရမယ်ဆိုရင်တော့နည်းနည်းလေးသုံးသပ်ပြီးတော့ဟိုပြောချင်တာပါနော်ဘဏ်ကအင်အားတိဆောက်တဲ့အပိုင်းတွေမှာကိုယ်ပိုင်ကိုယ်မြေကိုတိဆောက်ပြီးတော့ရောင်းကြမယ်လူတွေကိုယ့်ရင်ကိုဆောက်ကြတဲ့လူတွေကိုချီးပေးဖို့ထားထားတဲ့မူမှာဒီဆောက်မဲ့လူဟာမြေပိုင်ရှင်ဟာသူ့ရဲ့ဒီမြေပေါ်မှာအဆောက်အဦရဲ့တန်ဖိုးရဲ့20ရာခိုင်နှုန်းကိုတော့သူကဆောက်ရမယ်ပိုင်းဆောက်ပြီးသွားတဲ့အချိန်80ရာခိုင်နှုန်းကိုသူ့ကိုအရှိကျချီးပေးသွားမှာပေါ့ချီးပေးသွားပြီးတော့မှသူကအဲ့ဒီဟာကိုသူ့အနေနဲ့ဒီဟာကိုဘယ်လိုပြန်ပေးဆက်မလဲဆိုတဲ့ဝင်ငွေကိုခိုင်မာတဲ့ဝင်ငွေကိုသူကပြပေးဖို့လိုတယ်။ဥပမာသူစီမှာအခြားရှိဖွားရေးတွေရှိတယ်။သူစီမှာအခြားလုပ်ငန်းတွေရှိတယ်ဆိုရင်တလပြန်လဲပေးစားမယ်ဒီဟာကဒီလုပ်ငန်းတွေကနေပေးစားနိုင်တယ်ဆိုရင်ချိပေးဖို့ပါရှိတယ်။ဒါမှမဟုတ်လို့ရှိရင်လည်းဒီအဆောက်အဦကိုစောက်ပြီးတော့ရောင်းချပြီးတော့ပြန်လဲပေးစားမယ်ဆိုတဲ့ဟာတွေလည်းရှိတယ်။ဆိုတော့ဒီအပိုင်းကျတော့သူကဟိုနှစ်ခုစဉ်းစားစရာဖြစ်လာတာ။တစ်ခုကဘာလဲဆိုလို့ရှိရင်ဒီလိုဆောက်ပြီးတော့ရောင်းလိုက်လို့ရောင်းဖို့အတွက်ချထားတဲ့ဒီစီမံချက်ဟာဝယ်မဲ့လူလည်းရှိတယ်ရောင်းဖို့ရောင်းရမယ်ဆိုတဲ့အနေအထားမျိုးမှာရှိနေတဲ့ဒီဟိုပေါ့လုပ်ငန်းတွေဆိုရင်တော့ချိပေးရတာအထူးတွေအနေနဲ့အဆင်ပြေလိမ့်မယ်ဒါပေမဲ့ဟိုရောင်းဖို့ market ပေါ့နော်ပြင်ပမှာပြည်သူလူတွေနဲ့ဝယ်ယူနိုင်ရေးရှိမလားမရှိဘူးလားဆိုတာလည်းသူတွေကမသိဘူးဆိုတဲ့အခါကျတော့သူ့အနေနဲ့ရောင်းပြီးမှစမယ်ဆိုတဲ့အပိုင်းထက်ကိုသူတွေကဒီငွေကိုပြန်လဲပေးစားနိုင်ဖို့အတွက်သူ့မှာခိုင်မာတဲ့ဝင်ငွေအထောက်အထားတွေကိုပြနိုင်လို့ရှိရင်တော့ချီးပေးဖို့သူတွေမှာအစီအစဉ်ရှိပါတယ်ပြန်လဲရောင်းမယ်ပြီးမှပေးစားမယ်ဆိုရင်တော့ဒီလုပ်ငန်းကြီးတစ်ခုလုံးကို
ต้องตาบีโรมาทีลงงาหาเว้ยไม่รู้เสียละทีไรทีหายยากกูจะตัวอะไรส่วนใหญ่พายังจะตัวเลยสุดท้ายเส้นที่อารมณ์ลีลาเลยเด็กขามาทีเอ็นยี่กูไม่ยอมยาลุทีเอ็นยี่กูเลือกผู้ด้วยปีทวายเนาะมายอมยาบุนีทัดคู่ดีต้องตาเด็กขามามาพิสูจน์รับผู้ส่วนใหญ่ชิงอาบีฮาระเข้มแข็งสิบาลีไหมไอ้รอชีพไม่สุดเลยหาหรอมาบาลีทีลงงาเนี่ยวัดวัดบ่อนสาวสาวในเรือดูดี แต่ว่าบอกเว้ยว่าบอกสาวบุตรมาพิสูจน์ในดูดีชีพไม่สุดละมันเนี่ยแต่ไม่ชีพได้ไปมาตัวเด็กก็ทิ้งเว้ยกูเปลี่ยนเลยพิสูจน์ในเด็กใครมาเลยลุงนะใครมาเลยเว้ยเปลี่ยนเลยในสูตรสีเนาะชีกูชีพมาโอเคป่ะพี่จันทร์ที่เราดีเจงกูมาเลยดีสาวน่ะทองจอลาวสีเด็กเนี่ยไอ้สาวน่ะทองก็ดีชีพยังคุ้มใจไม่สาวตาเลยสาวดีเลยพี่เด็กเนี่ยแม้สมัยเราติดเงี้ยจะมาสีเด็กบอกถ้าช่วยตัวเราสิ่งดีกันไฟดาริเรามาแบบทบีว่าอันนี้
သူတို့ကိုခုနအင်္ဂါပြောသလိုပဲဟိုပေးမယ်ဆိုလို့ရှိရင်ဘန်အနေနဲ့လည်းဒါ risk တွေရှိတယ်ဆိုတော့ဘန်ကဒီ risk တွေကိုကာမိအောင်ဘန်အနေနဲ့ရောဘလိုပုံစံမျိုးတွေနဲ့ထားမလဲဆိုတဲ့အပိုင်းတွေလည်းနောက်ထပ်ဖြစ်စပြီးတော့ပြောကြပေးပါခင်ဗျာ။လာရှိတယ်ဆိုတဲ့ကလေးကဘန်ကရှိတဲ့လူရဲ့အနေအထားကိုကွေးစင်လေ့လာတယ်။ဆိုတော့ဒီဘန်မှာဒီလုပ်ငန်းနဲ့ပတ်သက်ပြီးရှိတော့မယ်ဆိုရင်အဲ့ဒီလုပ်ငန်းလုပ်တဲ့နေရာကိုဘန်မှာဟာပေါ့ဟာပေါ့ assessment လုပ်တဲ့အဖွဲ့ပေါ့နော်ရှိတယ်သူကစဉ်းစစ်တယ်စဉ်းစစ်လိုက်တဲ့အခါမှာဒါတွေကိုအထောက်အထားတွေနဲ့ဆင်းလိုက်တဲ့အခါမှာမသေးကြမရေရသောမခိုင်မာသောလုပ်ငန်းတွေဖြစ်နေတယ်ဆိုရင်တော့သူတွေကချီးပေးမှာမဟုတ်အဲ့ဒါပေမဲ့ခိုင်ဟာပေါ့ဆင်းစစ်လိုက်တဲ့အခါမှာခိုင်မာတဲ့အထောက်အထားတွေနဲ့လုံခြုံနိုင်တဲ့ဒီငွေကြေးပမာဏဝင်ငွေရှိနေတယ်ဆိုတဲ့လူတွေပေါ်လာတော့ချီးပေးသွားမှာပဲဆိုတော့ချီးပေးမလားချီးမပေးဘူးလားဆိုတာကတို့တွေစီကိုတင်ပြလာတဲ့အပိုင်းမှာပထမအဦးဆုံးတရားဝင်ခွင့်ပြုထားသောဟာရှိရမယ်ခွင့်ပြုချက်ရှိရမယ်ဆိုတာကစောက်ဦးလုံးကိုစောက်မယ်ဆိုရင်ချီးပေးတာရာရေးကိုခွင့်ပြုချက်တင်ရတယ်ချီးပေးတာရာကခွင့်ပြုထားတဲ့အမိတ်စာရှိရမယ်ပြီးလို့ရှိရင်အဲ့ဒီအမိတ်စာရှိတဲ့ဒီပုံသဏ္ဍာန်အတိုင်းအဲ့ဒီပိုင်ရှင်နဲ့တိဆောက်မဲ့ contractor နဲ့တရားဝင် contractor နဲ့စာချုပ်ထားတာရှိရမယ်အဲ့ဒီအပြင်ကိုဒီဟာကိုဒီပိုင်ရှင်ဒီ20ရာခိုင်နှုန်းစောက်ပြီးပြီလားဆိုတာလည်းစဉ်းပြီးတော့စစ်ဆေးမယ်ဒီအချက်တွေနဲ့အားလုံးညီတယ်ဆိုရင်တို့ရချိပေးပါမယ်ဟုတ်ကဲ့ပါခင်ဗျာဒီဗီဒီယိုအခုလိုအချိန်ပေးပြီးဖြစ်ကြပြီးအတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာဒီဘက်က CHDB ဘာအနေနဲ့ဆိုရင်လည်းပဲပြည်သူလူထုကသိချင်နေတဲ့အကြောင်းအရာလေးတွေကိုပေါ့နော်အခုလိုလာပြီးတော့မေးမြန်းပြီးတော့သိခွင့်ပေးတယ်ဆိုတော့ဒီဘက်ကလည်းပဲခုနကတည်းကလိုအသိပေးရတဲ့အတွက်အသိပေးဖို့ဆောင်ရွက်ပေးတဲ့အတွက်လည်းပြန်လည်ကျေးဇူးတင်ရှိကြောင်းကိုပြောချင်ပါတယ်